အသေးစားစီးပွားရေးလုပ်ငန်းရှင်တွေအွန်လိုင်းပေါ်မှာအခမဲ့တွေ့ဆုံဆွေးနွေးနိုင်မယ်ဆိုရှယ်နက်တဝက်တစ်ခုကိုမြန်မာလူငယ်တွေဖန်တီးလိုက်ပါတယ်ဒီအကြောင်းကိုတော့ဦးထွန်းထွန်းသိန်းကပြောပြပေးမှာပါရှင်လုပ်ငန်းရှင်များဆောင်စီအားပီတူဘီဆိုရှယ်နက်ဝက်လို့အမည်ရတဲ့ပကန်ဟပ်.com ကိုပြည်တွင်းကအသေးစားစီးပွားရေးလုပ်ငန်းရှင်တွေနဲ့ပြည်ပကလုပ်ငန်းရှင်တွေအကြားချိတ်ဆက်နိုင်ဖို့အတ
တခုကိုလည်း SME သမားတွေအတွက်လုပ်ပေးခြင်းနဲ့ပြီးတော့ SME သမားတွေကဒီ agile ဟာပေါ့နော်ဘာလို့ဆိုရင်ဒီ social network အနေနဲ့ကိုတုံးတာဟိုအနာသိမ့်မှန်အနေနဲ့ပဲတုံးတာများနေတယ်ဆိုတော့ဒီမှာအနာသိမ့်မှန်အစားကျွန်တော်တို့ဒီ social network ဟိုအထဲမှာသူတို့ရဲ့ B2B သမားတွေဟိုဘက်က local နဲ့ကိုဒီက foreign က investor တွေနဲ့ကိုသူတို့ဒီလုပ်ချင်တယ်ဆိုရင်ဒီ social network ကိုမလုပ်လို့ရအောင်ဆိုပြီးတော့ရည်ရွယ်ချက်နဲ့ကျွန်တော်ဒီ site လေးကိုလုပ်ဖြစ်တာပါ B2B social network ကိုအခမဲ့စီးရင်တွင်အသုံးပြုနိုင်ပြီးလုပ်ငန်းအတွင်းမှာကြုံတွေ့နိုင်တဲ့အခက်အခဲတွေကိုလည်းအပြန်အလှန်ဆွေးနွေးနိုင်မှာဖြစ်ပါတယ်။ဘာလို့ကံမနေဒီနေ့ဘာပေါ့တဲ့အသက် launch လုပ်နိုင်ဘလို service ပေးတယ်။ဘာလို့ကုမ္ပဏီကဒီဘလို့အသက်ပြည်လုပ်ခဲ့။အဲဒီကုမ္ပဏီနဲ့ပတ်သက်တဲ့ information တွေကျွန်တော်အဲဒီကုမ္ပဏီကို follow လုပ်တာမျိုးဆိုလို့ရှိရင်ကုမ္ပဏီနဲ့ပတ်သက်တဲ့ information တွေကိုကျွန်တော်ဆက်နေရအောင်။ပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့အင်တာနက်မှာ Facebook လိုလူမှုကွန်ရက်စာမျက်နှာတွေမှာအခမဲ့ကြော်ညာနိုင်ပေမဲ့လည်းအင်တာနက်နေကွေးမှုပြဿနာကြောင့်သုံးဆွဲရမှာတွင်ကျခြင်းမရှိသေးပါဘူးကျွန်တော်ထွန်းထွန်းသိမ့်ပါ